အားလုံးမင်္ဂလာပါ Mr. MMAပ 27 YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်မနေ့ပြန်တောက်ကြနေညနေပိုင်း9နာရီမှာတော့မြန်မာပရိသတ်တွေအားလုံးစောင့်မျှော်နေကြတဲ့ Tournament ရဲ့ One Championship ပွဲစဉ်ရှိပါတယ်ဆိုလိုက်ပါ Mr. Roji Su Liman getting a pop from the loopဒီပွဲကို1 championship ရဲ့1 friday fight 48ပွဲစဉ်ကြီးမှာပါဝင်လာမှာဖြစ်တယ်လို့ကျွန်တော်တို့ထွန်းမင်းနိုင်အတွက်လည်းအတော်လေးအရေးကြီးတဲ့ပွဲတစ်ပွဲလို့ပဲဆိုထားကြည့်ကြပါရစေဗျာဟုတ်ပါတယ်ဘာကြောင့်အရေးကြီးတဲ့ပွဲလို့ဆိုရသလဲဆိုရင်တော့ဒီပွဲမှာတူနဲ့ထိုးတက်သွားရမယ်ပြိုင်ဘက်မလေး fighter Kabilan Jelevan ကသူ့ရဲ့ပြိုင်ဘက်ဟောင်းတစ်ယောက်လည်းဖြစ်တယ်လို့အရင်အချိန်ကတော့ထွန်းမင်းနိုင်ပထမအချိန်နဲ့အလဲထိုးခံခဲ့ရတာပရိသတ်အားလုံးသိရှိထားပြီးလည်းဖြစ်ပါတယ်နောက်ပြီးဒီတစ်ချိန်တည်းပြိုင်ဘက်ဟောင်းကိုထပ်ပြီးအရှုံးပေးရရင်တော့ထွန်းမင်းနိုင်ရဲ့ One Championship ရှေ့အလားလာအတွက်အတော်လေးပြောဖို့တောင်ခက်သွားတဲ့အခြေအနေမျိုးရှိနေတယ်လို့ပြောရင်တော့မားမယ်မထင်ပါဘူးဗျာဆိုတော့ဒီပွဲမှာထွန်းမင်းနိုင်အနေနဲ့အရင်ကအမားတွေကိုအကောင်းဆုံးပြင်ဆင်လာမယ်လို့တော့မျှော်လင့်ပါတယ်ကောင်းပြီဆိုတော့တစ်ဖက်ကပြိုင်ဘက်ရဲ့အားနည်းချက်အားတချက်ကိုပြင်ကြည့်မယ်ဆိုရင်ဖြင့် Kabilan Jelevan ကပါဝါကောင်းတယ်ဒီညင်ညင်နဲ့တဖက်အမားကိုစောင့်ထိုးလို့ရှိရယ်အနှိမ့်မြင့်ခြေကကြက်ပိုင်းတွေမှာတော့အလောက်ကြီးမဟုတ်ဘူးလို့ပြောလို့ရပါတယ်။နောက်ပြီးထွန်းမင်းနိုင်နဲ့ပြန်ရှင်ကြည့်ရင်လည်းထွန်းမင်းနိုင်ကပါရီတိဆောက်ပုံအရအနှဲငယ်ပူတာတယ်။အရက်လည်းအနှဲငယ်ပူရှိတယ်။နောက်ပြီးပါဝါပိုင်းမှာလည်းမတိမ်မီးမဲဆိုတော့ထိချတာပြင်ဆင်လာမယ်ဆိုလို့ရှိရင်ထွန်းမင်းနိုင်နဲ့အသာစီးကစားနိုင်ဖို့အခွင့်အရေးပိုရှိတယ်လို့မြင်ပါတယ်။ဆိုတော့ကျွန်တော်တဦးတယောက်တည်းအမြင်အရဒီပွဲမှာထွန်းမင်းနိုင်အနေနဲ့အရင်ပွဲတွေလိုလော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 မဟုတ်ပဲအဝင်အထွက်တွေကိုအထူးတတိထားကစားတော့ရမှာဖြစ်လို့တားချီတွေပါဝါချက်တွေနဲ့ distance ကိုကောင်းကောင်းထိန်းကစားရမယ်။နောက်ပြီးပွဲအစအဆုံးအတင်းငိမ်ဆုံးနဲ့ကစားပြနိုင်ဖို့လိုတယ်လို့တစ်ဖက်ကပြန်ဘက်ကိုကောင်းကောင်းလေ့လာသုံးတတ်ပြီးကိုယ့်ရဲ့အားတာချက်ဖြစ်တဲ့ counter တွဲလုံးတွေကိုကောင်းကောင်းအတုံးချနိုင်ဖို့ပြင်ဆင်လာရင်တော့ဒီပွဲကထွန်းမင်းနိုင်အတွက်ရှုံးချီးပြန်ဆက်နိုင်မယ့်ပွဲလို့ပဲအသေးချပြောချင်ပါတယ်ဗျာ။ဆိုတော့ကျွန်တော်တို့ပရိသတ်တွေလည်းဒီပက်ပရက်မှာထွန်းမင်းနိုင်အတွက်အင်တိုက်အားတိုက်လေးဝင်ရအားပေးလေကြရအောင်ဗျာဆိုတော့အားလုံးရဲ့အမြင်တွေကိုကွန်မန့်မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ် MMA နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေရမှာလို့ကျွန်တော်ရဲ့ YouTube Channel လေးကိုလည်း Like and Subscribe လုပ်တော့ပေးဖို့အားလုံးကိုတောင်းဆိုလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်